ညီနောင်မဟာမိတ်သုံးဖွဲ့စီစစ်ကောင်စီတပ်ရင်း143တရင်လုံးလက်နက်ချအလင်းဝင်ရောက်ခဲ့တယ်လို့ကိုကန့်အခြေဆိုင်ကိုကန့်သတင်းမီဒီယာကအော်တိုဘာလ1ရက်နေ့မနက်ပိုင်းမှာသတင်းဖော်ပြချက်တွေအရသိရပါတယ်။ကွမ်းလုံမြို့နယ်ရှိကံပိုင်းဒေသမှာအခြေချတပ်ထိုင်တဲ့ရမခလက်အောက်ခံတပ်ရင်းခလာရ143ကလူဦးရေ42ဦးဟာညီနောင်မဟာမိတ်သုံးဖွဲ့စီကိုလက်နက်ချပြီးအလင်းဝင်လာခဲ့တာဖြစ်ပါတယ်။ကံပိုင်းဒေသမှာရှိတဲ့စစ်ကောင်စီတပ်ဟာအရင်ကဒီလိုမျိုးတရင်လုံးလက်နက်ချအလင်းဝင်တဲ့အခြေအနေမျိုးလုံးဝမရှိခဲ့ပါဘူး။အခုလိုတရင်လုံးလက်နက်ချအလင်းဝင်တာဒါကိုကြည့်ချင်းအဖြစ်စစ်ကောင်စီတပ်ရဲ့အတွင်းပိုင်းဟာလုံးဝပျက်စီးနေပြီးပြိုကွဲမဲ့အခြေအနေကိုရောက်ရှိနေပြီလို့ MNDAA ရဲ့ရှေ့တန်းရာရှိတဦးကကိုကန့်သတင်းမီဒီယာကိုဖြေကြားထားပါတယ်။လက်နက်ချအလင်းဝင်လာတဲ့ခလာရ143ကလူဦးရေ42ဦးမှာဒုတရင်မှုတဦးနဲ့တပ်ခွဲမှု2ဦးပါဝင်တယ်လို့သိရှိရပါတယ်။အဲ့ဒီတရင်ဟာအော်တိုဘာလ30ရက်နေ့မှာခလာရ143တပ်ဖွဲ့ဝင်တွေကလက်နက်ချပြီးအလင်းဝင်လာခဲ့တော့လေစီရေးပစ္စည်းတွေလက်နက်ခဲတွေကိုလည်းတပ်စခန်းမှာထားရှိခဲ့တယ်လို့သိရပါတယ်။ MNDAA ကအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်42ဦးကိုတအူးလင်လမ်းစရိတ်15သိန်းစုစုပေါင်း3900ကျော်ပေးပြီးလူငင်းချမ်းသာဝင်ပေးလိုက်တယ်လို့သတင်းဖော်ပြထားပါတယ်။